မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်အတွင်တည်ဆောက်နေတဲ့တနေ့ကိုတန်ကားရောင်ကြကြောင်မီသွေးဆွဲအင်သုံးဗီလက်မြေစံယုံစီမံကိန်းသွားရလမ်းအတွက်တင်းစီယာမြေတွေပေါ်မှာဖြတ်တန်းဖောက်လှုပ်ဖို့စီစဉ်နေမှုကိုဒေသခံတောင်သူတွေကဧပြီလ23ရက်နေ့မနက်ပိုင်းကကန့်ကွက်တားဆီးမှုတွေပြုလုပ်ခဲ့ပါတယ်ပသိမ်ကြီးမြို့နယ်တဟတ်တော်ကျေးရွာအုပ်စုတေရကိုင်းကျေးရွာအနီးရှိတင်းစီယာမြေတွေအပေါ်မှာလမ်းဖောက်လုံမှုနဲ့ပတ်သက်လို့အများပြည်သူသွားလာဖို့ကားလမ်းမြေနေရာအဖြစ်အသုံးပြုရန်ဆိုကာမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ခွင့်ပြုချက်နဲ့ကြောင်မီသွေးစွန့်အင်သုံးဗီလက်မြေစေယုံစီမံကိန်းအကောင့်ထယ်ဖို့ဆောင်ရွက်နေတဲ့မြင့်ရင်းနှီးမြှုပ်နှံမှုကုမ္ပဏီကလှူရန်ချင်းဖြစ်တယ်လို့သိရပါတယ်အဲ့လိုကွန်ကရစ်လမ်းကိုတင်းစီယာမြေတွေပေါ်မှာလမ်းဖောက်လုပ်ဖို့စီစဉ်ဆောင်ရွက်နေမှုကိုမြေယာတင်းစီကန်တောင်သူတွေနဲ့အခြားတောင်သူတွေကတားဆီးကန့်ကွက်မှုတွေပြုလုပ်ခဲ့ကြပြီးမြေယာတွေပေါ်မှာလမ်းဖောက်လုပ်ဖို့ဆောင်ရွက်နေတဲ့ဆယ်ရန်တရားတွေရှိမှပိတ်ဆို့ကာကွယ်တားဆီးမှုတွေပြုလုပ်ခဲ့လို့အဲ့ဒီမြေယာတွေပေါ်မှာလမ်းဖောက်လုပ်နေမှုခေတ္တရန်နာသွားခဲ့တယ်လို့သိရပါတယ်မြေယာတော့အကုန်ညခံတာတော့တက်ဆင်ရပြီဟိုကရင်းကုန်မြေယာဘယ်ခံပြီးပေါ့နော်သူကဒီလမ်းကတော့နိုင်ငံတော်ဘတ်ဂျက်ကလည်းချပြီးတယ်ကွန်မတီရတော့တို့ကလည်းဒီလမ်းကြီးပေါက်တိုင်းတော့ကွန်မတီကွဲသုံးမှလည်းမဟုတ်ဘူးချက်တဲ့ဘုံရတယ်လမ်းကြီးပြေပေါ်တော့မှာပဲဒီလမ်းမှာဟုတ်တယ်တစ်ဆက်ဆက်သွားမှာဘာလို့ဒီတော့သုံးပြည့်နေမှာဟိုဘက်ကျတော့လည်းလမ်းကျင်းတယ်ဒီဒီဝါလေးကထပ်ဖို့လည်းအဆင်မပြေဘူးပတ်လမ်းလည်းကောင်းအောင်မရှိဘူးမရှိတဲ့အတွက်ဒါဒီတန်လမ်းပေါ်တဲ့နေမှာပဲလမ်းဖောက်လို့နေမှုကိုတားဆီးကန့်ကွက်ရခြင်းမှာဒေသခံတောင်သူတွေရဲ့တင်းစီယာမြေတွေဖြစ်နေခြင်းသိန်းစီယာမြေတွေပြန်လည်ရရှိရေးဆောင်ရွက်နေစေဖြစ်ကဒေသခံတောင်သူတွေနဲ့ညှိနှိုင်းဆွေးနွေးမှုမရှိတာကြောင့်တားဆီးကန့်ကွက်ရခြင်းဖြစ်တယ်လို့ကန့်ကွက်တားဆီးသူတွေကဆိုပါတယ်။ဒါမှမဟုတ်တော့အမေကြီးဟာလည်းပါတယ်။အာခွန်တေကခွင်ဒီဘက်ကဝိုင်းကအိမ်နဲ့ဆွဲတာအတောင်ထောက်ဆက်ပဲလေမိသားစု၁၀ရောက်နော်ခုမိသားစု၁၀ရောက်နေရမရှိလို့ဟိုနောက်ကနေဒီနောက်ကနေဒီဝိုင်းကမှဥရောသူတို့ယူပြီးစက်ရတာတည်းဒါမောင်းဦး93ခုနှစ်ကအာဒိနာဘိုးရုံမောင်တစ်ထက်ကဒိနာတစ်တက်ကဒိနာအာမလောက်ပိုင်ငွေများတော့အမေကြီးလောက်တာကြာလို့ဆင်းရဲနေတာဆင်းရဲမွေးတင်နေလို့အမေကြီးမခံနိုင်တဲ့ကူလောက်တာတကြီးတော့ကိုမေကိုပြန်လို့ခြင်းတာအမေကြီးပါသမီ10ယောက်ရှိတာဆိုတော့ကိုမိသားသူကိုအိမ်လေးနဲ့ကိုနေခြင်းတာနော်သူကတင်းစွတ်တက်လောက်နေတာသူစွတ်တက်လောက်နာပေးမယ်ဆိုတော့ဒါလေးတော့ချန်နေအတောင်မကဝင်နေပြီလားအမေကြီးခံစားနေရတာရခြင်းနဲ့ရခြင်းနဲ့ငွေလည်းမလိုခြင်းဘူးမြေကြီးပဲပြန်လို့ခြင်းတာမဲဒီမိသားစုနေရမရှိတဲ့တော့ကြောင့်တောင်ကတ်နေရတာဆက်ဆောင်မှာဆိုတော့ဒီလိုတားမှာပဲတားမှာပဲဆက်ဆောင်လိုက်ချမှာပဲသူတို့တက်တိရှိတော့တက်တက်လဲပေပဲဒီပါဆက်ဆောင်မှာမဟုတ်ဘူးနောက်ကတော့မဆုံးဆုံးဘူးသိန်းစီမြေတွေမှာတရက်ကိုင်းခွေကွင်းအမှတ်465ခါဝေးမြင်းဆောင်3မှအေက300ခန်းကို1993ခုနှစ်ကတက်မတော်ကတရင်တက်ဖွဲ့ရရဲ့ရိတ်ခါစပါးစိုက်ပြူကိုတင်းစီခဲ့တာဖြစ်ပြီးတင်းစီခဲ့စဉ်ကမြေယာရော်ကြီးတီးနံရော်ကြီးတွေမရရှိခဲ့ကြောင်းနဲ့လက်ရှိမှာအဆိုပါတင်းစီယာမြေတွေပြန်လည်ရရှိရေးအတွက်နိုင်ငံတော်သမ္မတဦးဝင်းမြင့်အပါအဝင်သက်ဆိုင်ရာမြေယာစီစီကော်မတီတွေထံသို့တင်ပြတိုင်ကြားထားတယ်လို့ဒေသခံတောင်သူတွေကပြောပါရယ်ပသိမ်ကြီးမြို့နယ်အတွင်းတည်ဆောက်နေတဲ့တနေ့ကိုတန်ချိန်9000ကျကြောင်းမီးသွေးစွန့်အင်သုံးဗီလက်မြေစံယုံစီမံကိန်းကိုဒေသခံတွေကကန့်ကွက်ဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့ကြလို့ပုံမှန်မျိုးစုံတို့နဲ့အမှုဖွင့်တရားစွဲဆိုထောက်မှုတွေလည်းရှိနေရဖြစ်ပါတယ်။ဒါအပြင်ဒေသခံအချို့လည်းဖမ်းဆီးခံထားရပြီးတချို့မှာထောင်ဒဏ်တွေချမှတ်ခံခဲ့ရတယ်လို့သိရပါတယ်။လက်ရှိမှာကြောင်မီသွေးစွန့်အင်သုံးဗီလက်မြေစံယုံစီမံကိန်းကိုကန့်ကွက်ဆန္ဒထုတ်ဖော်ခဲ့တာကြောင့်ငင်းစုစီဥပဒေပုံမှန်19နဲ့အမှုဖွင့်တရားစွဲဆိုခံထားရတယ်။ဒေသခံတောင်သူတွေကပသိမ်ကြီးမြို့နယ်တရားရုံးရဲ့တရားစီရင်မှုကိုအယုံကြည်မရှိဟုဆိုကာအမှုမရင်ဆိုင်ပဲတရားရုံးကိုတပိတ်မှောက်ထားကြလို့အဲ့ဒီတောင်သူတွေကိုမြို့နယ်တရားရုံးကဖမ်းရမ်းထုတ်ပြန်ထားတယ်လို့လည်းသိရပါဗျ။